ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ရန်ကုန်မြို့တွင်မှာကျင်းပပြီးလုပ်လျက်ရှိတဲ့ကွယ်အမျိုးမျိုးအခမ်းအနားမျိုးမျိုးကိုတင်ဆက်ပေးနေတယ်ရန်ကုန်မြို့ငွေကြေးအစီအစဉ်အနေဖြင့်ပရိသတ်တွေကိုနှွေးထွေးစွာနဲ့ကြိုဆိုလိုက်ပါရှင်ဒီနေ့မှာဆိုလို့ရှင်တော့မြန်မာပလာဇာမှာကျင်းပပြီးလုပ်တဲ့ကိုဆဲရဲ့ new counter opening ခန်းနာကိုတော့မြန်မာပလာဇာမှာရှိတဲ့ကိုဆဲကောင်တာမှာစီကားတက်မြက်စွာကျင်းပပြုလုပ်ခဲ့ပါတယ်ပရိသတ်များရှင်ကိုဆဲ new counter opening ခန်းနာကိုတော့ကိုဆဲမှတာဝန်ရှိလူချင်းများအနုပညာရှင်များနဲ့ကိုဆဲရဲ့ rare customer များကစုံစုံလင်လင်တက်ရောက်ခဲ့ကြပါတယ်ကိုဆဲ new counter opening ခန်းနာကိုမိတ်ကပ် ခင်စံဝင် ဒီမှာပြလုပ်တဲ့ခန်းနာနဲ့ပတ်သက်ပြီးတော့တိလို့တများတွေကိုတာဝန်ရှိသူတူကလည်းအခုလိုမျိုးပြောကြားပေးခဲ့ပါတယ်။အနီမင်္ဂလာပါရှင့်။မင်္ဂလာပါ။ဟုတ်ကဲ့ပါရှင့်။အနီရဲ့နာမည်နဲ့အနီကိုဆဲမဆိုလို့ရှိရင်တာဝန်ယူဆောင်ရတဲ့အပိုင်းကိုပြပြပေးပါအောင်ရှင့်။အနီနာမည်ကတော့ဒေါ်နီနီယောင်ဖြစ်ပါတယ်။ကိုဆဲမကတော့ဒီမြန်မာဘဲကုမ္ပဏီရဲ့ ဒရိုက်တာပေါ့နော်ဒါပေမဲ့ကိုဆဲကော့စမက်တစ်မှာတော့အန်ဒီယာတာဝန်ခံအနေနဲ့တာဝန်ယူထားရပါတယ်ဟုတ်ကဲ့ပါရှင်ဒီနေ့ခန္ဓာချင်းမပြုလုပ်ဖြစ်ပုံနဲ့ကျမရဲ့ရွယ်ချက်ကိုလည်းပြပြပေးပါအောင်ရှင့်အဲဒီနေ့ခန္ဓာလေးကတော့သမီးရဲ့ဟိုဒီမြန်မာပလာဇာမှာပေါ့အန်ဒီရိုကောင်တာအသစ်ဖွင့်တယ်အဲ့ဒီကောင်တာအသစ်ဖွင့်တဲ့ခါကျတော့ဟိုအားလုံးပဲအန်ဒီရိုကောင်တာရှိရယ
chat ဆိုရဲ eye cream လေးပေါ့အဲ့ eye cream လေးရဲ့ထူးခြားချက်ကတော့ဟိုသူကဒီ eye cream ဆိုမဲ့ your eye cream တခုတက်တက်ထဲမဟုတ်ဘူးအဲ့ဟိုမှာ massage လုပ်တဲ့ဒီအတန်လေးပေါ့ကော်ရန်လေးပါတယ်အဲ့ဒီကော်ရန်လေးနဲ့မျက်လုံးကိုသူက massage လုပ်ပေးရတယ်ပေါ့ဒါမျက်အဲ massage လုပ်ပေးခြင်းအားဖြင့်ပဲသူကအဲ့ you know ဆို eye cream တွေတော်တော်များများကမျက်လုံးမှာမျက်ဝင်းတစ်ဝိုက်ခြောက်တယ်အသားရေခြောက်တယ်အရေးချောင်းပြောက်တယ်ပေါ့အဲ့တခုပဲပေါ့အခုဒီ eye cream ရဲ့အားသာချက်ကတော့ဗာလဲဆိုတော့သူက eye bag ဆိုတဲ့မျက်လုံးမျက်အိတ်ဖြစ်တာပေါ့iPad ဖြစ်တာတွေနောက်မျက်လုံးမှာရှိရဲ့ကြွက်သားလေးတွေ iPad ဖြစ်တယ်ဆိုတာမျက်လုံးမှာရှိရဲ့ကြွက်သားလေးတွေတဖြည်းဖြည်းဒီကွာကြလာတာအေးကြွက်သားလေးတွေပြန်ပြီးတော့ကတ်သွားပြီးတော့ပြန်ပြီးတော့မာဟိုဘယ်လိုပြောမလဲတန်မာပေါ့ပေါ့အဲ့တော့မျက်ဝင်းတစ်ဝိုက်မှာရှိရဲ့ကြွက်သားတွေပြန်ပြီးတော့မာဆယ်တွေပြန်ပြီးတော့နိုးကြွက်လာအောင်ပြန်ပြီးတော့နုပြိုလာအောင်အေးသူ့ရဲ့အားသာချက်ကအဲ့ဒါလေးပါတယ်သမီးတော်တော်ထူးခြားပါတယ်ဟုတ်ကဲ့ပါဒီကနေ့ကျွန်မပြုလုပ်တဲ့ကိုဆက်ရဲ့ new counter opening အခမ်းအနားမှာဆိုလို့ရှိရင်ပေါ့နော်ထူးခြားတဲ့အစီအစဉ်တွေပါဝင်ပြီးတော့ကျင်းပတော်ဖို့ရှိရင်လည်းပြပြပေးပါအောင်ရှင်ဟုတ်ကဲ့ဒီနေ့ကတော့ပထမဆုံးအန်ဒီတို့ဒီ member ပေါ့ကိုဆက်ရဲ့ member တွေကိုဒီ lucky draw လို့ပြောမှာကန်ထူးရှင်တွေနိုင်တယ်အဲ့ကန်ထူးတွေတော့တခါ SMS နဲ့ mail တွေပို့ထားတယ်သူတို့ဘယ်ပစ္စည်းတွေပောက်ထားပါတယ်ပေါ့ဆိုပြီးတော့အဲသူတို့ရဲ့အဲ့ပစ္စည်းတွေကိုလာထုတ်လို့ရတယ်နောက်တစ်ခွက်ကျတော့ discount တွေပေါ့ဒီက up to 50% အထိချပေးထားတယ်နောက်ဒီမှာမဆိုလို့ရှိလို့ရှင်ဟိုဘယ်သူမဆိုဒီကိုဆက်ဆိုလို့ရှင်လူတွေတော်များဈေးကြီးရယ်ပေါ့ဆိုတော့ခလေးတွေတော်များလဲဈေးကြီးရယ်ဆိုပြီးတော့မဝင်နိုင်ပါဘူးဆိုပြီးတော့အဲ့လိုမျိုးမလာတာရှိရယ်အဲ့တော့အားလုံးလဲဝင်နိုင်အောင်အားလုံးလဲလာနိုင်အောင်ဟိုအားလုံးလဲသုံးနိုင်တဲ့ဈေးပုံစံမျိုးကြအောင်အန်ဒီတို့ဒီမှာဒီ Christmas box ကြီးထည့်ထားတယ်အဲ့ထဲမှာပတ်စံ 8,000 ကနေပြီးတော့ 2,000 ကိုပုံမှန်ဈေးဆိုလို့ရှိရင်တော့ 4,000 5,000 လောက်ရှိရယ်လေအဲ့ဒီဟာကို 8,000 ကနေ 2,000 ထပ်ကိုကြိုက်တာရွေးယူလို့ရတယ်အဲ့ဒီစီစဉ်လေးတွေလည်းလုပ်ထားပါတယ်ဟုတ်ကဲ့ပါကိုဆဲကိုပေါ့နော်ဝယ်ယူအားပေးမဲ့ customer တွေအတွက်စကားလက်ဆောင်လေးလည်းပြောကြပေးပါအောင်အန်ဒီအဲကိုဆဲကိုအမြဲတမ်းဝယ်ယူအားပေးနေတဲ့အဲ customer တွေနှစ်သစ်မှာအမြဲတမ်းပျော်ရွှင်ကြပါစေလာမယ့်နှစ်မှာလည်းပဲဒီတဲ့မကပို့ပြီးတော့စိတ်ချမ်းသာကိုချမ်းမာနဲ့အဲပျော်ပျော်ရွှင်ရွှင်နဲ့ကျန်းမာချမ်းသာကြပါစေလို့မေတ္တာပို့သပါတယ်ရှင်ဟုတ်ကဲ့ပါရှင်အခုလိုပြကြပေးသွားတဲ့အန်ဒီကိုအထူးပဲကျေးဇူးတင်ပါတယ်ရှင်အန်ဒီကလည်းသမီးတို့ MRT ဖို့အမြဲတမ်းကျေးဇူးတင်ပါတယ်ရှင်
ပရိသတ်များရှင်ကိုဆဲရဲ့ပရိုဒတ်အသစ်ဖြစ်တဲ့ Infinity ကိုဆဲအိုင်းခရင်ကလည်းနှစ်ခွင်းညိုရာပြောက်ခင်ပြီးအမျိုးသမီးတော်များများစိတ်နှောက်ရှက်ဖြစ်ရတဲ့နှလုံးအောက်ကမျက်အိတ်တွဲကြခြင်းအိုင်းဘက်နဲ့မျက်ခွန်တွဲကြလာခြင်းကိုအမြန်ဆုံးပြုပြင်ပေးတဲ့အကောင်းဆုံးအိုင်းခရင်ပဲဖြစ်ပါတယ်ရှင် အနီမင်္ဂလာပါရှင်မင်္ဂလာပါညီမလေးဟုတ်ကဲ့ပါပထမအဆုံးအနေနဲ့အနီရဲ့နာမည်ရဲ့ဒီနေ့ကျွန်မပြုလုပ်တဲ့ကိုဆဲညူကောင်တာအိုပန်နဲ့အခမ်းအနားကိုတက်ရောက်ဖြစ်ခဲ့ပုံလဲသိပြရသေးရှင်အဲအနီရဲ့နာမည်ကဒွန်ရမွေးလို့ခေါ်ပါတယ်ဒီပွဲကိုတက်ရောက်ဖြစ်တာကတော့ဒီချေကဒီမိတ်ကပ်ကိုသုံးတာကြာပြီးပေါ့ငါနှစ်ချောင်းနှစ်ရှိပြီပေါ့နော်ဘယုံကြီးကြီးနဲ့သုံးတဲ့အတွက
ဟုတ်ကဲ့ပါရှင်ဒီနေ့မိတ်ဆက်တဲ့ Plaza Ima, the Lukanganana, Sampune, the Lupunwe, Lode, for the cosmetic brandy gong long lay, young Nare, Bido, Windania, like Lavinga, Juzu, the Damo, the Lubemio, Ilovira, and Madame Gamare, Lumiamare. Okay, Vashen, could look at Javi and you, two legends of the Marishi. My legends of the Mare. ကိုစဲမထုတ်လုပ်လျက်ရှိတဲ့စကီစီဂျူစီကီပရိုင်းအင်ဖီနီတီနဲ့နေချာရန်ကိုအစရှိတဲ့ပရိုဂျက်များကိုလည်းရှောင်ချပေးလျက်ရှိပါတယ်။အခုတင်ဆက်ပေးခဲ့တဲ့ကိုစဲနျူးကောင်တာအိုပနင်းခန်းနာကိုတော့ပရိသတ်များကြီးရှုခန်းစားရတာကျန်တဲ့နှစ်သက်လိုက်မယ်လို့မျှော်လင့်ရင်းနေပဲရန်ကုန်မြင့်ဝင်းတဲ့အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်။ကျေးဇူးအပေးခဲ့ကြတဲ့ပရိသတ်အူးချင်းစီကိ